ဒီနေ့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 
ဒီစားစွာနဲ့အတိပေးစရာဆွေးနွေးညှိနှိုင်းစရာအကြောင်းအရာတွေကိုဆယ်မိနစ်ခန့်ကြည့်တာထုတ်လွှင့်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကျေးဇူးပြုပြီးတော့ကျွန်တော်အတန်းလေးပြောပြီးတဲ့အချိန်ထိကိုဒီခံပြီးတော့နားထောင်ပေးဖို့မေတ္တာရပ်ခံပါတယ်။ကျွန်တော်အခုခင်ဗျားတို့နဲ့အနည်းဆုံးနေရာမှာတော်လိုင်းတက်ဖွဲ့နေတဲ့သူရှိနေပါတယ်။ကျွန်တော်အားဆိုရင် ဂရင်းနီးပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကဖွဲ့စည်းတာဝန်ပေးရထားတဲ့ဥပဒေနဲ့ညီစီမံဆောင်ရွက်သွားမယ်ဘယ်ကြောင့်ရေးအစီအမံစီမံအုပ်ချုပ်ရေးကောင်တီရဲ့ညွှန်ကြားမှုတာဝန်ကိုလည်းထမ်းဆောင်နေသူဖြစ်သလိုတစ်ဖက်ကလည်းမြန်မာတပ်မတော်တွေကနေပြီးတော့လက်ရှိကြုံတွေ့နေရတဲ့ဖက်စစ်ဝါဒအကြမ်းဖက်ဝါဒရဲ့ရက်စက်စွာအတင်းအဓမ္မခိုင်းစေမှုတွေကြောင့်စိတ်ဒုက္ခရောက်နေတဲ့စ
ောနေတဲ့အခင်းကြီးတွေကိုကျွန်တော်ပြောရမယ်ဆိုရင်လောက်ကိုင်းဒေတာစစ်စစ်ကုကံမှုဌာနချုပ်ဌာနချုပ်မှာရှိတဲ့ဘုံမှုချုပ်6ဦးနဲ့အတူရရှိစစ်တီမိသားစုအင်အား4000ကျော်ဟာပြီးခဲ့တဲ့တပတ်ကပဲကျွန်တော်တို့ပြည်သူ့ရင်ခွင်ကိုခိုလိုပြီးလက်နက်ချလာခဲ့တယ်လို့သုံးလို့ရမှာဖြစ်ပါတယ်ကျွန်တော်ကလက်နက်ချတယ်လို့မပြောလို့ပါဘူးပြည်သူကပြည်သူကိုကာကွယ်ဖို့တက်ဆင်ပေးထားတဲ့လက်နက်တွေနဲ့မင်းအွန်လိုင်းနဲ့စိုးဝင်းမိသားစုကောင်းဖို့အတွက်ကိုတလွဲတုံးခံနေရတဲ့အခြေအနေကနေပြည်သူကိုတကယ်ကာကွယ်နိုင်တဲ့အခြေအနေရောက်အောင်ပြည်သူတက်ဆင်ပေးထားတဲ့လက်နက်ကိုယူပြီးပြည်သူထံကိုပူးပေါင်းတာကိုကျွန်တော်ကဆိုလိုတာဖြစ်တယ်ခုခင်ဗျားတို့လုံနေရတဲ့လှုပ်ဆောင်ချက်ဟာတိုင်းပြည်အတွက်ဆောင်ရွက်နေတာမဟုတ်ဘူးပြည်သူအတွက်ဆောင်ရွက်နေရလည်းမဟုတ်ဘူးဒေသအကျိုးစီးပွားအတွက်ဆောင်ရွက်နေရလည်းမဟုတ်ဘူးအတင်းအဓမ္မအာဏာသိမ်းထားတဲ့စစ်ရာဇဝတ်ကောင်ဥပဒေမဲ့တရားကာကွယ်ဦးစီးချုပ်ယာရီကိုဆက်လက်ရယူထားတဲ့မင်းအွန်လိုင်းရဲ့တာသမီတွေကိုကျိုးစီးပွားမတရားသဖြင့်နိုင်ငံဗန္ဓာတွေကိုခိုးယူခွင့်ရပိုင်ခွင့်ရဖို့ခင်ဗျားတို့တွေဟာအသက်ဘဝပေးပြီးကာကွယ်နေကြရတဲ့ဘဝရောက်တာဖြစ်ပြီပြည်သူကိုတကယ်ကာကွယ်ဆောက်ရှောက်ပါမယ်လို့ခင်ဗျားတို့မနေ့တိုင်းနေ့စဉ်တစ္ဆာဆုံနေတဲ့အထဲမှာပါပေမဲ့လက်တွေ့မှာတော့ခင်ဗျားတို့ဟာပြည်သူတက်ဆင်ပေးထားတဲ့လက်နက်နဲ့ပြည်သူကိုပြန်လည်တပ်ဖြတ်နေကြတာအခုဆိုရင်3နှစ်တာကာလရောက်ဖို့ရပိုင်းမယ်ကျန်တော့တယ်ဖြစ်တယ်ပြည်သူပေါင်းတန်းနဲ့ချီပြီးအိုမဲ့အိမ်မဲ့ဖြစ်တယ်အခုခင်ဗျားတို့ထောင်ပပလင်နာအိမ်ကြီးအားလုံးကြီးပါလေခင်ဗျားတို့ထဲကလက်နက်ကြီးတွေနဲ့ရန်ကာရောက်ပြစ်ခတ်လို့ပြည်သူအသက်အိုးအိမ်စီးစင်နေရောင်များစွာပျက်စီးပြီးဖြစ်တယ်ထို့နည်းတူစွာပဲမိုင်မဲစွာနဲ့အပြင်ဘက်မှာဘာတွေဖြစ်နေသလဲဆိုတာသူစာမသိတရားသောဥပဒေဆိုတာလည်းသိချနားမလဲကိုယ်စုံနေသောတစ္ဆာကိုလည်းကိုယ်သိချပြန်လဲချင်းတွက်စဉ်းစားခြင်းမရှိစစ်တီတော်ကျင့်ဝတ်ဆိုတာလည်းသိချနားမလဲပဲနဲ့အရန်ကာရောခိုင်းတဲ့အမိန့်တွေတိုင်းလိုက်လုပ်ခဲ့လို့တင်းဆုံးသွားတဲ့စစ်တီရရှိရလည်းပဲဒီကရဏီတစ်ခွင်မှာကိုပဲထောင်ငန်းမကရှိသွားပြီဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့စစ်သားဟောင်းတယောက်အနေနဲ့ခင်ဗျားတို့ရဲ့စီနီယာတယောက်အနေနဲ့လက်ရှိခင်ဗျားတို့ကိုနင်းနွေးထွေးထွေးဆွေးနွေးပြောချင်တာကကျွန်တော်တို့ကရင်နီပြည်အခုဆိုရင်မကြခင်မှာကိုပိုင်ပြန်ဖန်းခွင့်ကိုပိုင်လွတ်လပ်ခွင့်နေဝါပြည်နယ်မာမိတ်ကဒီတန်း TNL MMDA စတဲ့ပြည်နယ်တွေကဲ့သို့တရားဝင်ကြီးညာတော့မဲ့ကရင်နီပြည်ဂျာကလာအုပ်ချုပ်ရေးကောင်စီဟာဥပဒေနဲ့ညီပြဋ္ဌာန်းထားတဲ့အချက်တွေရှိတယ်။ဒါကဘာလဲဆိုလို့ရှိရင်ပြည်သူရင်ခွင်ထံကိုပြည်သူလူထုထံကိုကျွန်တော်တို့ထံကိုခင်ဗျားတို့လွဲလင်းတကူယုံယုံကြည်ကြည်နဲ့ပူးပေါင်းကူးပြောင်းလာမယ်ဆိုရင်ကရင်ဒီပြည်ဥပဒေအရအသက်ရှင်သန်ခွင့်မဟုတ်ချရရှိမှာဖြစ်တယ်အသက်ရှင်သန်ခွင့်ရမှာဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့အသက်အန္တရာယ်စိုးရိမ်စရာလုံးဝမရှိတော့ဘူးအာမခံမင်းနေရဆိုတော့ကျွန်တော်ကိုယ်တိုင်ဟာလည်းပဲခင်ဗျားတို့ရဲ့စီနီယာဖြစ်သလိုကျွန်တော်နာမည်နေမျိုးစင်ဆိုတာကိုလည်းကျွန်တော်ဂျူနီယာဖြစ်တဲ့40 45အကုန်လုံးသိတယ်ကျွန်တော်ဒီမှန်တာကိုပြောတယ်ပြောတဲ့တိုင်းလည်းလုပ်တယ်အဲ့တော့ကျွန်တော်ပြောတဲ့ခင်ဗျားတို့အသက်ရှင်သန်ခွင့်ရစေရမယ်ဆိုတာဟာကျွန်တော်ကိုယ်တိုင်အာမခံကလို့ဥရင်းနဲ့ညီလက်မရေထိုးထုတ်ပြန်ထားတဲ့အချက်လည်းဖြစ်တယ်။အဲဒါမလို့ခင်ဗျားတို့ဒီတိုင်းခေါင်းမာပြီးပေပြီးဆက်ပြီးဥပဒေမဲ့ဆိုရင်ကျွန်တော်တို့အပြစ်မဲ့ခင်ဗျားတို့ဖန်ထားတဲ့အကျဉ်းသူအကျဉ်းသားတွေလည်းပဲအသက်အန္တရာယ်ရှိသလိုဒေသမှာလည်းပဲ
ဟိုမိုးဆိုးရတဲ့တဲ့ဟိုဒီစစ်သားနိုင်ငံဆိုအဲ့တော့ဒီတိုင်းဆက်ပြီးမယူရဆန်သွားတောင်းခံနေမလားပြည်သူလူထုတံကိုအေးစေးညင်သာစွာပူပေါင်းပူပေါင်းပြီးတော့ကျွန်တော်တို့မကြခင်မှာဖွဲ့စည်းမယ်ပြည်တော်စုဖက်ဒရယ်အာမီဖက်ဒရယ်ပြည်တော်စုတက်မလို့ပရော်ဖက်ရှင်နယ်တက်မလို့မှာပါဝင်ကူပြောင်းထမ်းဆောင်ခွင့်ရဖို့ကျွန်တော်ကကျွန်တော်တို့ဥပဒေနဲ့ညီအာမခံဆောင်ရွက်ပေးသွားမှာဖြစ်တယ
ပြည်တော်စုတက်မတော်မှာလက်ရှိအစ်ရာဒူတိုင်းဆက်လက်ထမ်းဆောင်ခွင့်ရဖို့အာမခံပေးသွားမှာဖြစ်တယ်။မကြာခင်မှာမေအောင်နိုင်ငံလူစုဟာကမ္ဘာစစ်ရာဇဝတ်တရားခုံရုံးနေရာနေပြီးတော့တရားစွဲရေးယူခံရပြီးတော့သူဒီစစ်ရာဇဝတ်ကောင်တရားခံဖြစ်ဖမ်းဆီးခြင်းခံရတော့မှာဖြစ်တယ်။အဲ့တော့ခင်ဗျားတို့တွေဒီမာယူနဲ့အလုပ်တွေကိုဆက်လက်လုပ်သွားဖို့မသိဘူးလို့ကျွန်တော်အကြံပြုချင်တယ်။သူတို့ဖြင့် တိုင်းမှုတွေရရှိနေကိုကျွန်တော်ပြောချင်တယ်။ခင်ဗျားတို့သင်ခဲ့ရတဲ့စစ်အောင်ရသောအကြောင်းကြီးများဆိုတဲ့အထဲမှာခင်ဗျားတို့ခေါင်းနဲ့ဆွဲဆွဲမြဲမြဲမှတ်ထားခဲ့တဲ့ຢာကပြည်သူလူထုကြီးထောက်ခံမှုကိုရရှိခြင်းလို့ပါတယ်မလား။ခင်ဗျားတို့ကိုစင်နွဲနေတာဟာပြည်သူတရားလုံးကိုရန်သူလိုသဘောထားပြီးတိုက်ခိုက်နေတာဖြစ်တယ်။ပြည်သူကိုရန်သူလိုသဘောထားနေမှာတော့ပြည်သူထောက်ခံမှုမရမလဲ။ပြည်သူထောက်ခ
ကျွန်တော်တို့ရဲ့မန္တလာမာသလာအခုချိန်ပြန်စဉ်းစားပါ။ ကြားတယ်ကျွန်တော်ပြန်ဆက်ပြောကျေးဇူးလာမယ်ဟုတ်လားနားမလားကျေးဇူးပြန်ဆက်ပြောတော့အဲ့တော့ဆက်ပြီးတော့ကျွန်တော်ဆက်ပြောမယ်ခင်ဗျားတို့ပြစ်တာကျွန်တော်တို့ရဲ့ကလန်းလန်းကိုတော့ရောက်ပါတယ်ဒါပေမဲ့အဝေးကြီးပါเนาะโอเคပါကျေးဇူးတင်ပါတယ်ရဲဘော်တို့ခင်ဗျားတို့အခုလိုကျွန်တော်တို့ရဲ့ကောင်းဆိုချက်ကိုဒီလိုတက်သားစွာဆုံးဖြတ်နေတဲ့ကြောင့်ကျွန်တော်တို့စိတ်မကောင်းမှန်းနဲ့ခြေပွဲ
ကျွန်တော်တို့ဒီဥပဒေနဲ့ဒီကဏ္ဍသိခေါ်နေတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေဖြစ်ကြောင်းသူတို့အတိအမှတ်ပြုသွားမှာဖြစ်တယ်ကျွန်တော်တို့ဒီဥပဒေနဲ့ဒီကဏ္ဍသိခေါ်နေတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေဖြစ်ကြောင်းသူတို့အတိအမှတ်ပြုသွားမှာဖြစ်တယ်အဲ့တော့ကျွန်တော်ကဒီလိုညနေခင်းပါမယ်ကျွန်တော်စက်ပေချန်နယ်အမှတ်တိချောင်းခေါ်ပုံညာတပ်ပြောပါမယ်စက်ရေးဆက်ချန်နယ
ကျွန်တော်တို့ဒီမှာစောင့်နေပါတယ်တက်တီရှိရှိထွက်လာခဲ့ပါ